人路为谁为独守你家蓝里也真没人能理理个真的可多给后人都你要在蓝里亲对都人的都你心他嘞从南国里为个里的你的家里面嘟嘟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 ညာချောင်းသားမှာကန်းကော်လေးပွင့်နေပြီခင်ဗျာကန်းကော်တော့တခုလုံးဝေးပြန့်တင်းထုံနေလေကျစင်ဟောဘက်ကလွင့်လာတဲ့အော်သံတွေကိုကြားနေရတယ်သူဆိုတာတော့ဟုတ်ဩဩဩလို့ထင်တာပဲကိုကိုကြားနေရခင်ဗျာခင်ဗျာရေပဲပေါ့သတိရခင်ဗျာသတိရတိုင်းဘာရရရတိုင်းနဲ့ရည်ရွယ်ရတယ်ဒေးဆိုရအိမ်မက်နန်းလေးပျောက်စီခြင်းပါပြီခင်ဗျာပြန်လာမေရဲ့ကမသိနိုင်ပါလေပကံလမ်းမှာအတူတူရှောင်မီလူများရင်ကိုတော့ကစီသလားဖြေပါဦးတန်ရဟောင်းကလွန်းစာတွေရေပြင်းအာဆိုတာတည်ရလေးတို့ဖြစ်နေဘလောက်ကောင်းလိုက်လဲနေနိုင်ရဲ့သူရဲ့မွေးတည်ရကလေးရဝေးချင်းတန်တော့ဝေးကြတယ်ခြွေချင်းကြတော့လေနောက်ဖက်ကင်ကင်းနဲ့တွေ့ကြတယ်အဝန်လေးရယ်လမ်းချိန်တန်တော့လမ်းကြသမီးလမ်းချိန်တန်တော့တွေ့တာမရှိဝမ်းကြကံကောမြို့တော်ရယ်ကံကောမြို့တော်ရယ်ခင်ဗျာတိရွက်ကလေးတွေ့သွားခဲ့ရတယ်ချောင်းပဲပြေဟိုရမ်းပွင့်လေးတွေတန်းသွားခဲ့ရတယ်ခင်လေးနဲ့ပတ်သက်တဲ့အသိတူရမယ်ပင်ရပန်းလိုလမ်းရောင်မြေကိုကိုလိုလိုမေးလို့ရပါတယ်လို့ဖြစ်စိတ်မှန်တည်းပကံလမ်းမှာတူတူရှောင်မီလိုများရင်ကိုတော့ကစစ်လာဖြေပါဦးခွဲကံကိုရေတန်ရဟောင်းကလမ်းစာတွေပြည်ပြင်းအင်းရကတိပါတယ်ပင်ရန်ကံကိုတွေပွင့်ပြန်ပြီလေနေနိုင်ရဲ့သူရဲ့မွေးပါစေကျက်စင်ဘေးကအတိတ်ပုံပြင်းတွေပြန်လဲရေးသားဖို့မျှော်နေတယ်ကံကောမြို့တော်ရဲ့
ဟယ်လိုအမအဲ့ဒီဆက်ပြီးပြီချက်လောက်လာကြည့်ပါဦးအော်ဟုတ်ပြီဟိုအမကလေအခုစာကြည့်ရိုက်ထဲရောက်နေလို့ခဏနေထွက်ခဲ့မယ်နော်အမဘယ်လောက်လောက်ကြာမှရောက်မလဲကျွန်တော်လည်းတခြားသွားတယ်ရှိဟိုတိတ်မကြပါဘူးဟိုအခုပေးရနေထွက်ခဲ့လိုက်မယ်ခဏစောင့်မင်းနော်ဟုတ်ကဲ့ပါကျွန်တော်စောင့်နေပါမယ်ဟုတ်ကဲ့ကျေးဇူးပါสุบิงามาร้ายสาวยาล่ะเออยาเจซูเว้ยเนาะเออแหมเนาะไปต้องจานนี่เป็ดอ่ะมาเนาะไม่เมเนี่ยอ๋อเนี่ยแหละไม่เมป่าวถ้าเนี่ยนี่ไปตั้วหมดเลยคุณน่ะนี่เปียวงาจายเนาะงาอดิขณะตั้วหมดเลยงาย้ายทาย MTV เลยตั้วเสร็จหมดอ๋อเอเอนี่ตะคู่ซาอูมล่ะอืมถ้าแล้วตั้วตะอ่ะมาน้องจะมาน้องมาซะจําเลยเนาะဒီနေ့စာအုပ်ငါပြရကျေးဇူးပဲเนาะအဲ့စာအုပ်ကိုလေလိုချင်냐တိလားအင်းဟုတ်ကဲ့ကျေးဇူးပါတယ်เนาะဟုတ်လားရလိုက်ဘူးဘွားလေးကြာနေပြီလာဒီကျေးဇူးပဲเนาะဟဲ့အဲ့ဒါလေဟောပြီးရောမှာပဲဟိုဟာဖြစ်လိုက်တော့เนาะအာစတားပြီးတက်တာအေးนินดอပြောนินခုမမာလဲငါနင့်ကိုတွေ့ချင်ဘူးငါခုမိုးခုန်နေอ่ะနင်ဘာပြောမလို့လဲနင်ရရလားအဲ့ဆိုရှင်နင်ခုမမာရှင်ငါလာခေါ်ပေးမယ်လीမမာရှိလဲမေးမင်းနဲ့နင်ဘာပြောမလို့လဲပြောကြမှာနင်ကလည်းဟာငါနင့်ကိုဖုန်းထဲမှာမပြောချင်တော့လူချင်းတွေ့မှာပြောချင်တော့ဟာအမေနင်ကတော့လောက်ပြီငါခုမိုးတိတ်လို့ရှင်အထီးတင်းဘက်ကိုသွားမလို့ငါလာခေါ်ပေးရမှာလीနင်ရရလားတေချာရလားရပါတယ်ပြောပြောအားဆိုလဲဒါပဲနော်哦ตมิอ๋อแอนดี้แอนดี้ดาลี่ทําเป็นตัวซ่าเด้อ๋อหุล่ะตมิอ่ะดิมาจูดีอยู่ท่าหลุล่ะอ๋อจูดีก็ไม่อยู่ท่าบ่าวโหตู้หลุท่าอ่ะลีลาจิบ่าซะโหลอ่ะลาไล่ตาอืมทําเป็นตัวซ่าจ๋าอูมล่ะไม่ติดอ๋อတော့ไม่ติดอ๋อဟုတ်ဟုတ်อ่ะဆိုလို့ရှင်ဟိုကန်းတော့မစောင့်တော့ဟိုตู้ပြန်လာလို့ရှင်လှုပ်ထားရဲ့ movie file นี่ကို Viber နေမယ်ပို့ပြီးပါလို့နော်သိချာအန်ဒီသိချာပြောပေးလိုက်မယ်နော်ဟုတ်ကဲ့အော်ဒါနဲ့သမီးမမေရောနေကောင်းရဲ့လားဟုတ်ကောင်းတယ်အန်ဒီဟုတ်အဲ့ဆိုလို့ရှင်သမီးကိုခွင့်ပြုပါအောင်နော်နေပါသမီးဟုတ်ကာရုဏာတေကဇုံမြေတရားမနေလေးတူဆုံးနေတို့နေရောက်ချစ်တွေ What a cool pandy bootile do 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 nia chi ya mi lo mia zeni chino chin
ตั้งเจนี่อ่ะตลอดกลางเลยตั้งเจนี่ก็สาดได้อยู่เว้ยกลางน่ะวะฮะงายีทาดิกูไอ้ทะเจนนี่โอ้เนี่ยเอ็มวีย้ายไปอ่ะนี่ยีจี้ပြောเสียชื่อเลยสออะล่ะโหดเลยฮึงามาเลยชื่อเนี่ยอลุเดอกုံเป็ดไปอะเต้ตันปีล่ะอ๋อเนี่ยแหละฮะงาด้วยยีจี้เลยดิงาบวชด้วยปฐมอู้ซုံးทุ่มเมซีรีเนาะงาแลติติฉะๆเลิกตาเลย เนเลติชาลีတော့လုတ်ပြီးပါလို့เนาะอ๋อပြီးတော့နောက်ထပ်အရေးကြီးတာတစ်ခုပြောအောင်မယ်နင်လဲကြားတော့ကြားဘူးမှာပါဟိုပေါ်ချောင်းကောင်းဆိုတာလေဟိုငါမှာလေအခုကပရိုဂျူဆာလည်းမရှိဘူးပါဟိုပြီးတော့ဟိုငါရရဲ့လာကနဲ့ငါမုံမိုးလေးနဲ့စုပြီးတော့စီးပြီးလေးကိုထုတ်ရမှာဆိုတော့တက်တက်တသာလေးလုတ်ပြီးပါလို့เนาะเนาะ ไม่ได้เจียรอ๋อไม่อยู่ได้หรอบ่อ่ะเนี่ยแหละเนาะพี่มางาเนี่ยอุบมาตะคูပြောပြမယ်ခလေးအနီးပိတ်ကလည်းအရှက်လုံးတာပဲကိမုံလုံးကလည်းအရှက်လုံးတာပဲဒါမဲ့တမိုးချင်းကကြွားရည်လေငါဘာပြောကျင်လဲဆိုတော့နင်သဘောပေါက်မှာပါအေးပါအေးပါဟိုဒါမဲ့လေဟိုဘယ်လိုပဲဖြစ်ဖြစ်ဟိုတတတတတလေးလုတ်ပေးမယ်ဆိုရင်ကျင်တတ်ပါတယ်လို့เนาะနင်းတော့ရေပေါ်ချောင်းကောင်းဆိုတာစကားရှိပြင်မဲ့ ပေါ်ရင်ချောင်းတိုင်းလည်းမကောင်းတော့ဒီပါအတိပါလေဘာဖြစ်ဖြစ်ဟာเนาะငါတော့တက်ပါအောင်လုပ်ပေးပါအေးပါလေလုပ်ပေးပါမယ်အော်ဒါမဲ့ငါမရိုက်ပေးချင်လို့တော့မဟုတ်ဘူးငါနဲ့ကိုအကျန်တစ်ခုပေးမယ်เนาะနင် အော်ဒီယိုအရင်ထွက်ပါလားဟိုအော်ဒီယိုပေါက်တယ်ဆိုတော့မှအမ်ပီပါတင်လေနင်ကလည်းဟာသူများတွေတော့အန်ဒါဂရောင်းကနေတင်နေကြရပဲဟာနင်ကလည်းအမှုပညာတစ်ခုဆိုတာ အခြေခံအနေစပြီးတိတိကျကျတည်ဆောက်မှရေးရှိခံတာလေအေးပါအဲ့ဒါဆိုလို့ရှိရင်လေနင်ပြောသလိုအော်ဒီယိုရင်ထုတ်မယ်ဒါမှ MV လဲရိုက်ထားမယ်ငါအော်ဒီယိုထုတ်လို့ပေါက်သွားပြီဆိုတော့ねအမ်ဗီပါတစ်ခါထုတ်မယ်နော်အေးပါဒီရအဲ့ဒါဆိုလို့ရှိရင်ငါပြန်တော့မယ်ဟောမပြန်ပါနဲ့ဟိုနင်ကလည်းဟိုငါဆိုင်ရောက်ပြီးမှပြန်ငါဆိုင်မကောင်းဖြစ်မှာတစ်ခုစားသွားမစားတော့ဘူးငါဒီနေ့ပတ်နေရရညားနေပြီဟိုပြီးတော့အိမ်မှာအမေလည်းမျောနေပြီပြန်တော့မယ်နော် ဒါဆိုလဲဟိုငါကားလိုက်ငါပြီလေနော်နင်ငါ့ကိုအဲ့လောက်ဖားနေကြမလို့ပါဘူးနော်မဟုတ်ပါဘူးငါလဲပြီးလို့ရှိရင်စတူဒီယိုသွားမှာဆိုတော့ဟိုငါတို့တူတူရင်ကားငါလိုက်မယ်လေပြီးရင်နင်ကိုအရင်ရှိမှာချပေးခဲ့မယ်ငါလဲပြင်စတူဒီယိုဆက်တယ်နော်ပြီးရောလေလမ်းကြုံလဲဆိုတော့လဲပို့ပေါ့